Hello, ချစ်ဘဘတို့အားလုံးမင်္ဂလာပါ။ဒါနဲ့ကျွန်တော်တို့6လပါကျွန်တော်တို့19ရက်နေ့မှကျွန်တော်19ရက်နေ့အထိဟူးမက်ကျော်ရှစ်ပတ်သီးပဲဖြစ်တယ်ပေါ့နော်။ Okay ပါ။အခုပြီးခဲ့တဲ့ပတ်ကတော့ကျွန်တော်အချစ်ဘော်တို့ကိုဒီရှစ်ပတ်သီးပေးခဲ့တယ်ပေါ့နော်။ဆိုတော့ဟူးမက်ကျော်ဆိုမလို့သူကတော့ကျွန်တော်တို့ဒီဘော်လေးခြားတာပရိနေပေါ့နော်။၄ရက်မြောက်နေ့မှာထွက်ခဲ့တယ်။ဆိုတော့ကျွန်တော်ဒီဘော်လေးရှစ်ပတ်သီးပတ်သီးသီးတဲ့မဟုတ်ပဲနဲ့ကျွန်တော်တင်ကွက်လေးပါအချစ်ဘော်တို့ပြီးတဲ့ခါကျတော့ဒီ၄ရက်မြောက်နေ့မှာထွက်တယ်ဆိုမလို့သူကတော့ဒါကျွန်တော်တင်ကွက်ကဒဲထွက်သွားတယ်ပေါ့နော်။တကယ်တော့ကျွန်တော်ပေးခဲ့ပါတယ်ဆိုတော့ရှစ်ပတ်သီးရဲ့ရှစ်နှစ်ရဲ့ရှစ်ခွင့်ရှင်ငါးရဲ့เนาะလေးရမြောက်ညှစ်နေခင်းမှာသူကတော့ထွက်သွားတယ်ဆိုတော့ကျွန်တော်တို့အဲဟူးမကျော်ဆိုတော့ကျွန်တော်လေးရမြောက်ညှစ်နေခင်းမှာထွက်ပြီမယ်လို့ကျွန်တော်တို့ကတော့ဒီရွေးကွက်ပေါ့เนาะရှစ်ခွင့်ဒက်ကြရဆိုမျိုးကျွန်တော်တို့အတွက်လုံအောင်ကမှဒီစိုးပေါ့เนาะအဆင်ပြေတယ်ပေါ့เนาะဆိုတော့ target အတိုင်းထွက်ပြီမယ်လို့ကျွန်တော်တို့ကတော့အဆင်ပြေတယ်ဘာလို့လဲဆိုတော့ကျွန်တော်တို့ကဒီပတ်သီးဆိုရင်ကျွန်တော်တို့က19ခွက်ပေါ့เนาะဆိုတော့တင်ခွက်လေးမိသွားတဲ့အခါကျကျွန်တော်တို့အတွက်ဒါရက်ကျော်ပြီမယ်လို့တရက်ကျော်ပြီမယ်လို့အဆင်ပြေတယ်ပေါ့နော်။ Okay ပါ။ဒီဘက်မှာလည်းချစ်ဘော်တို့ကိုကျွန်တော်ဒီ19ရက်နေ့မှာ19ရက်နေ့အထိဟူးမက်ကျော် share ဖြုတ်လို့ရမယ်။ပတ်သီးတစ်လုံးကျွန်တော်ချပေးမယ်။ဆိုတော့ကိုယ့်ရဲ့နော်ဟိုမူရှားတာချစ်ဘော်တွေကသိလားနော်။အော်လွယ်တယ်လို့ထင်ပါစို့လို့မလွယ်ပါဘူး။နော်အခုဆိုရင်ချစ်ဘော်တို့ဟိုကြည့်လိုက်ပါနော်။အခုဒီစနေနေ့ပေါ့နော်။စနေနေ့ညကင်းပေါ့နော်။ညကင်းတနာ25မိနစ်ပေါ့နော်။တနာခွဲဖြစ်သွားပြီ။တနာခွဲပေါ့ဗျာနော်။တနာမိနစ်25မိနစ်နော်အဲ့ဒါဆိုကျွန်တော်တီးမှမအရာသေးဘူးပေါ့နော်ဟိုကြည်တာအဲ့လိုကြည်ရပါလေအဲ့လိုပက်ပက်ဆက်ဆက်ကြည်ပြီးတော့မှကျွန်တော်တို့ကမူဆိုတာကမူကောင်းတစုံရရင်ဖြစ်ပါတယ်ပေါ့နော် Okay ပါအခုပြောမယ့်စကားကိုချစ်ဘော်တို့စောင်းအောင်နားထောင်ပေးဘလို့ချစ်ဘော်တွေနားထောင်သင်လဲဆိုတော့ဟိုပေါ့နော်ကျွန်တော်ရှိမှအမြဲတမ်းယူနေကြချစ်ဘော်လူဟောင်းနေရပြီးတဲ့ခါမှာကျွန်တော်တို့အကျွေးတွေနော်တိုင်နေပက်နေတဲ့ချစ်ဘော်တွေပြီးတဲ့ခါမှာကျွန်တော်အမြဲတမ်းပေါ့နော်အမြဲတမ်းဂယူတစိုက်အားပေးနေတဲ့ချစ်ဘော်တွေအဲ့ဒီချစ်ဘော်သုံးမျိုးကတော့ဒီဗီဒီယိုဖိုင်ကိုအစနေအဆုံးထိကြည့်ပြီးပါနော်။ဘာလဲဆိုလို့ရှင်ကျွန်တော်ကထုံးစံတိုင်းကျွန်တော်ကခေါ်တယ်တပတ်စာနော်ဒီဘက်မှာလည်းပြည့်ရမရှိပါဘူးနော်တပတ်စာကျွန်တော်ဒီ6လပိုင်းပေါ့နော်6လပိုင်းကျွန်တော်ဒီ၁၇ရက်နေ့မှာ21ရက်နေ့အထိတပတ်စာဟူးမက်ကျော်ပတ်သီးတစ်လုံးနဲ့တပတ်စာမပြောက်အခွေ၄လုံးနော်လိုချင်တဲ့ချစ်ဘော်တွေကကျွန်တော်ရဲ့ Viber ဖုန်းနံပါတ်39965 3388ကိုတနင်္ဂနွေနေ့လဲစနေထိုးအထိနောက်ဆုံးထားပြီးတော့ဆက်သွယ်ပေးပါနော်လာနေကြချစ်ဘော်တွေကတော့ကျွန်တော်စနေနေ့မှာနေဟိုစောစောလေးလာသေးခြင်းနဲ့တက်နိုင်တယ်များစောစောလေးလာသေးခြင်းနဲ့ပေါ့နော်ဆိုတော့လူကအရင်များပါတယ်ဒီအတိုင်းပဲနော်ဆိုတော့အဲ့ဒီမှာကျွန်တော်တို့ပြောစရာတကူရှိရသည်လားနော်အရင်တစ်ခါကျွန်တော်ပြီးတဲ့ပုံစံကိုကျွန်တော်တစ်ချက်ပြပေးမယ်နော် Okay ဒီတစ်ဘက်ကကျွန်တော်ဒီလိုပုံစံပြီးတယ်သီလားဟူးမက်ကျော်ပတ်သီးရ2ဆိုရကျွန်တော်ပြီးတယ်တင်ခွက်က2 3ရ2 4ရ2 6ရ2 8အဲ့ဒီမှာကျွန်တော်ဒီပေါ်ဟူးမကျော်ပတ်သီးကိုကျွန်တော်တစ်ခါဖြည့်ရှင်းမယ်ပေါ့နော်ဆိုတော့ဟူးမကျော်ပတ်သီးကတော့ကျွန်တော်တို့ဒီ6ချိန်ပေါ့နော်ဟူးမကျော်ဆို6ချိန်ဆိုတော့9ချိန်မြောက်ထွက်သွားတယ်နော်အဲ့ဒီမှာကျွန်တော်တစ်ချက်ရှင်းပြမယ်ဆိုလို့ရှိရင်အဲ့ဒီနေ့ကနော်ကျွန်တော်ဒီပေါ့တရက်2ရက်3ရက်ထွက်မသွားဘူးပေါ့နော်ဆိုတော့ကျွန်တော်တို့ဒီ4ရက်နေ့မနက်ခင်းမှာ9နေ့ဆိုပြီးထွက်သွားတယ်ဆိုတော့ကျွန်တော်အဲ့ဒီနေ့မှာကျွန်တော်ဗာပြီးလဲဆို4ရက်နေ့မနက်ခင်းက13ရက်နေ့13ရက်နေ့ပေါ့နော်အဲ့ဒီ4ရက်နေ့မနက်ခင်းကချစ်ပေါ်တော့ကိုကျွန်တော်ဟိုခေါ်လိုက်တယ်ပေါ့နော်ခေါ်လိုက်တယ်ဆိုတာကအဲကျွန်တော်ဒီပေါ့တနင်္လာနေ့တနင်္လာနေ့မှာတရက်စာခေါ်တယ်ပေါ့နော်တရက်စာကလည်းကျွန်တော်တို့ဒီအဲ့ဒါကဒီမှာဒီ2 3 4ခွန်ဆိုပြီးကျွန်တော်ခေါ်တယ်ဘာထွက်သွားလဲဆိုကျွန်တော်ခွန်4ဆိုပြီးတော့ညနေခင်းမှာထွက်သွားတယ်ပေါ့နော်တရက်စာခေါ်ရလဲကျွန်တော်တို့ရတယ်အပြီးတဲ့ခါမှာကျွန်တော်ကအဲ့ဒီနေ့က13ရက်နေ့ပေါ့နော်မနက်ခင်းကကျွန်တော်ကဘာပြောလဲဆိုတော့နှစ်ဘာရှိမယ်20ရက်25ရက်28ရက်ပေါ့နော်အဲ80ခွန်ကအရင်မှတ်ချက်နှစ်မပတ်ပါနဲ့နှစ်နဲ့ရွေးပေးထားတယ်ကျွန်တော်တို့တင်ွက်စားရပါပြီဆိုပြီးကျွန်တော်ထည့်ပြီးရေးပေးထားတယ်အဲ့ဒီမှာကျွန်တော်ဒီ9နှစ်ဆိုပြီးတော့ကျွန်တော်တို့အောင်းသွားတယ်ဆိုတော့ကျွန်တော်တို့အဲ့လိုလေကျွန်တော်ကထည့်ပြီးဂရုစိုက်လုပ်ပေးပါတယ်ပေါ့နော် Okay ပါအခွေကိုကျွန်တော်ပြပေးမယ်အခွေကကျတော့ကျွန်တော်ကဗာပေးလဲဆိုလို့ရှိရင်3လေးခွန်ရှိအခွေဆိုတော့အခွေကအဲ့ဒါကတပတ်စာခွေကျွန်တော်ဘယ်တော့ထွက်လဲဒီ9ရက်တွင်မှာ1ရက်2ရက်3ရက်4ရက်5ရက်တွင်မှာကျွန်တော်တို့ပေးတာက3လေးခွန်ရှိဆိုတော့3ဘူးတစ်ခွက်ထွက်တယ်ပြီးရခါမှာခွန်လေးအစားနေမှာနေထွက်သွားတယ်ပြီးတော့ကျွန်တော်တို့ရှစ်ခွန်ခွန်ရှစ်เนาะထွက်သွားတယ်ဆိုတော့သုံးခွက်တောင်မှာထွက်သွားတယ်เนาะအဲ့ဒီနေ့ကတလနေ့ကကျွန်တော်ပြီးလိုက်တာအခွေကတရက်စာခွက်လိုက်တာက2 3 4ခွန်အခွေကကျွန်တော်ဒီမှာ6ခွန်ဆိုထွက်သွားတယ်เนาะဒီဘက်မှာလည်းဒါကျွန်တော်ဒီတရက်စာခွက်လာတွေကလည်းဟို3ချိန်ခေါ်တယ်ပေါ့เนาะ3ချိန်စလုံးအဆင်ပြေခဲ့တယ်တလနေ့ကကျွန်တော်တရက်ခေါ်တယ်နေ့တိုင်းသမားတွေပေါ့เนาะနေ့တိုင်းသမားကျွန်တော်ဒီတလနေ့ကတရက်ခေါ်တယ်တရက်အဆင်ပြေခဲ့တယ်เนาะအင်္ဂါနေ့မှာကျွန်တော်တရက်ခေါ်တယ်အင်္ဂါနေ့ကကျွန်တော်ပတ်သီးရဝင်ခဲ့တဲ့တကြောင်မလို့ကျွန်တော်ကဒီဘော်တကူးနေ့မှာကျွန်တော်အစားပြန်ပြီးတယ်ပြန်ပြီးတော့အောင်သွားတယ်3ဘူးเนาะခြေသာပီးနေ့မှာကျွန်တော်ထက်ခေါ်တယ်9နှစ်အောင်သွားတယ်เนาะတော့ရနေ့ကျကျွန်တော် free bet တင်ပေးလိုက်တယ်အဲ့ဒါဆိုတော့ကျွန်တော်ပြောချင်တာကချစ်ဘော်တို့ကိုเนาะ
ไอ้ดีกาเบียดีละมันนั่นย้อนเต้นน่ะนั่นย้อนได้กี่สาดีเนาะชิวจุ้ยสิเดชิบอรีลาเก็บอ่ะขมยาลูปัดดีมาทัวร์เองขมยาคุยแบบตรงมาเนาะปัดดีมันตรงเนี่ยคุยแบบตรงมาจะโน้ว่าอันเราที่กูหัวพี่เบียยูใส่คอบีเดียเจ้าเจ้าเลยโอ้แต่ตอนเจ้าตอนเรากูมียาลูบิวลูช่องน่ะเปล่าช่องน่ะอะไรสุดเลยเชื่อเจ้าเลยเสียชีอาเจ้าช่องน่ะอ๋อดีภาษาลีอุบลีตอนเจ้ามีเนี่ยดีละ สโลจันรู้ว่าดีเวจีเนี่ยแต่ในชีวิตอยู่ละน้องพารู้สโลดีเจมาเตรียมละโอ้จันรู้ว่ามูไซก้อนในชาบีเลยเดียข้ามมาก็บาพี่เลยสโลช่วยดูดีจ้าเราเปลี่ยนวิธีตัวยาวนะเต็งฉี่ยาวซาเลยดูดีสิเอเดียจะมาจดว่าดีน้องไปเอาจ้าอ๋อดีโรลีบอเนาะดีที่ภาษาลีดีปาทั่วเลยสโลเพื่อจะมาทั่วดูมีหามาสโลดีหูมาจดแบบดีเนี่ยเต็งวันลีเลวเวทเอาไปเลยบีเดียข้ามมาไม่เอาคุยเลยหรอกแทบโยบามี จุ้ยสิ่งนี้ลูกแต่งเป็ดเด็ดชิบอรี่ลากเองเนาะดีคุยลีโร่เนี่ยนี่ลงเราเด้เนาะจันโอซาโคราเลจ้าบีชิบอรูลากเองวะลากเองวะจุ้ยสิ่งลากเองวะชั่วจ้าเลยโอ้จันโอเลนยากีบอเนาะยากีกูเชนี่ไม่ยากดีไปประมาณตักนานตักนานตักนานเพี้ยนเนี่ยพอจะกูให้จันโอจุ้ยสิ่งลูกบอลดูเด็ดเลยดูเด็ดเนาะไอ้เราจันโอซาดีว่าไม่ยากดีวุสโลโมโรลินตัวมันดีวุเนาะสโลโมโรลินขันลมพิบุเนาะจันโอดีว่าต้องไหนทุกเราจ้าจันโอเนี่ยเอ็มมาเนาะ ไอ้ส่วนเบี้ยจีนังก้าจันโอดีว่าแต่ภาษาแก่ก้านักแก่แบบเท่าบาร์เลยหูมันจะแบบดีตลอดเนี่ยคุยเลยโลเนาะพี่เลยข้ามแต่ภาษามาเบี้ยคุยเลยโลไอ้ที่คุยก้าเนาะตัวจ้าในวิธีแบบดีอะไรจ้าบีคุยอะไรจ้าคุยยังขมยาล้วงมาเบี้ยอ่ะเนาะตัวเด็กเลยลากเองบ้าเนาะกูแบบเบี้ยละก้าตัวตั้งโจไปสิดีละเนาะแต่แก่มาตัวตั้งโจล้วงไปสิเดี๋ยวผมไม่ชิวเนาะจุ้ยสิเนี่ยชิบุลากเองตามีเมลูกูจันโอจะมาดูว่าเนาะนี่เลยลูกกูดู เนาะยังมั่งเงินดีวะเนาะเสียบุหรี่ไปกี่สายสุ่ยชิวมันเองเนี่ยดาวกิซาดาวกิซาเชียร์ทัวร์เด็ดดีละเนาะไอ้ดาวกิซาบีสโลเอริกกูสัตว์อะไรเนี่ยสโลตุ้ยผมละยันละเลยเนาะยันละเราจะนอนดีบ่ใส่ตรงได้จีนว่าชาบีทำไหมปนักแก่เลยสโลตะแก่นักแก่ต้องเงินเล็กแก่งาแก่เราดูชิมเนาะงาแก่บัวปะโอเคสโลจีนว่าสาเลยไหมแล้วเราจีนว่าดีดูเลียบอันนี้เลียบยามเนาะเช็ดตัวเนี้ยเนี่ยของ เราจะเราดีเลี้ยงบ่าวเนี่ยนะแบบคนยามีบ่เนาะเช็ดตัวยามบ่าวเช็ดเนี่ยบ่าวตัวยามคนยามบ่าวโซเอริคคนใหม่คนแบบดีอะเตียนเนี่ยตัวยามเดียมาคนเดียวคนนั่นแหละเนาะในใจยามมาสวยเก๋โอเคดีมาจีเมสุยพวกว่าผมเราได้เพียบบาร์เลยลิชิตัวยามเดดีตัวยามบ่าวเนี่ยนะแบบดงบ่เนาะโอเคเลี้ยตัวยามลิชิบ่าวเนี่ยเนี่ยตัวยามบ่าวเนี่ยเนี่ยเดียบ่าวตัวโอเคเอริตัวใหม่ตัวแบบดีกะที่ตัวยามดีมาพนักงานสวยตัวเลยสุดเด็ดเจนในใจยามมาสวย
င်ကတစ်ပေါ့နော်โอเคအဲ့ဒီတစ်ပိုင်းတစ်ပတ်ဒီကရောဒီ3ရက်အတွင်းမှာနောက်ဆုံးနေ့မှာတစ်ပတ်ဒီဆွဲသွားတယ်โอเคဒီမှာကြည့်မြင်ဆိုရင်လည်းကျွန်တော်တို့က6 2 3 3နော်โอเคဒီလေးလုံးပေါင်းရင်ဘယ်လောက်လဲဆိုတော့4ရမယ်ပေါ့နော်6 3ပေါင်းရင်9 9ရက်2ရက်ပေါင်း1 1 3ပေါင်းရင်4โอเคအဲ့ဒီ4ပိုင်း4ပတ်ဒီကကျွန်တော်တို့ဒီ1ရက်2ရက်3ရက်တွေမှာဘယ်နှကြိမ်ဆွဲသွားဆိုတော့တစ်ကြိမ်နှစ်ကြိမ်ဒီတိဆွဲသွားတယ်โอเคဒီမှာကျွန်တော်တို့ကတလေတချာကျွန်တော်ဒီလေးလုံးပေါင်းနေမှာဘယ်လောက်လဲ2ရမယ်ပေါ့နော်6လေးပေါင်း3ရ3ရ1ရပေါင်း2 2ရပေါင်း2 Okay အဲ့ဒီ2ပိုင်း2ပတ်ဒီက1ရ2ရ3ရတဲ့မှာဘယ်နှကြိမ်ဆွဲသွားလဲ2ကြိမ်2ကြိမ်ဒီဒီဆွဲသွားလဲ Okay အဲ့ဒါဆက်ပြီးတော့ပြမယ်ဟေးဆိုရင်ဗျာကျွန်တော်တို့က3926ကျွန်တော်ဒီလေးလုံးပေါင်းနေမှာဘယ်လောက်လဲနံပါတ်ခွန်ရမယ်ပေါ့နော်39ပေါင်း9 9ရ2ရပေါင်း2တချာပေါင်းရခွန် Okay အဲ့ဒီခွန်ပိုင်းခွန်ပတ်ဒီကကျွန်တော်ဟူးမချော်ဗျာနော်ဟူးမချော် Okay ဒီလိုမူတော့ဒါကျွန်တော်ကလေးလောက်ရှာတတ်တယ်ဆိုပေမဲ့လို့ကျွန်တော်တို့ကတော့လူတိုင်းရှာတတ်တယ်မို့ဒါပေမဲ့လို့ကျွန်တော်တို့ကပို့ပြီးတော့မာအောင်ကြတော့လူတိုင်းရှာဖို့မလွယ်ဘူးကျွန်တော်ကချစ်ပေါ်တို့စိုက်3စိုက်တိတိရှာပြီးမှာနော်ဆိုတော့မကြိုက်စရာအကြောင်းမရှိဘူးကျွန်တော်ပြောပြီးသားဈေးဘိုးပဲတုံးမဲ့ဆိုရင်ဒီကက်ကိုတော့ special တော့ကိုယ်ကကျွန်တော်တို့ကအကျွေးကြီးကိုယ်ကကိုယ်တိုင်ပြရပဲလိုချင်တယ်ဆိုလို့ရှိရင်တော့တီးတဲ့လာခဲ့ကြီးနော်အဖို့ဘယ်တော့မှမရှိဘူးတိလာနော်ဆိုတော့ကျွန်တော်တို့ကဝါသနာလည်းကြီးတယ်နော်ဥပမာဆိုတချက်ကြော်ဝါပြီးရှင်းပြမယ်ဆိုရင်ဒါပိတ်ရက်ဒီအဲ့ရမှာပပတ်ဆာ free ဆိုမယ်လို့ဗယံမတာနော်ခင်ဗျားတို့ပေါ်မလုပ်ပြီဦးတိလား special လုံးဝအသံအပြန့်လုပ်ပြီလားနော်ဒုတိယကက်ကိုသွားမယ်ဒုတိယကက်ကျွန်တော်ဒီလိုရှိမယ်မူဆိုင်ကအရန်တန့်တယ်တန့်ပြီးလှတာတိလား3 2 2ဒီ3လုံးပေါင်းနံပါတ်8ရမယ်3လုံးပေါင်း6 6လုံးပေါင်း8 okay အဲ့ဒီ8ပိုင်း8ပတ်ဒီကဒီ3ရက်တွေမှာပြင်ချင်ဆွဲသွားဆိုတော့ကျွန်တော်တစ်ကြိမ်နှစ်ကြိမ်သုံးကြိမ်ဒီဆွဲသွားတယ်โอเคဒီမှာကြည့်မယ်ဆိုလို့ရှိရင်လေခွန်8ခွန်ဒီသလုံးပေါင်းကြီးနံပါတ်2ရမယ်เนาะခွန်ပေါင်း48ပေါင်း2โอเคအဲ့ဒီ2ပိုင်း2ပတ်ဒီဟာတရ2ရ3ရတွေကဘယ်နှကြိမ်ဆွဲသွားဆိုတော့2ကြိမ်2ကြိမ်တိတိဆွဲသွားတယ်โอเคဒီမှာကြည့်မယ်ဆိုလို့ရှိရင်လေ1ခွန်2
ဒီတလုံးမောင်ရဲ့နံပါတ်ဘယ်လောက်လဲ၃ရရမယ်တက်ခွန်ပေါင်းကြီးရဲ့ရှင်းရှင်းလေးပေါင်း၃ရ Okay အဲ့ဒီ၃ရပိုင်း၃ရဘက်ကတရ2ရ3ရတွေမှာဘယ်နှချိန်ဆွဲသွားလဲဆိုတော့တစ်ချိန်2ချိန်လေးကြီးဆွဲပါတယ် Okay ဒီမှာကြည့်မယ်ဆိုလို့ရှိရင်၃ခွန်2ဒီတလုံးမောင်ကြီးနံပါတ်ဘယ်လောက်ရမယ်ဆိုတော့နံပါတ်2ရမယ်၃ခွန်ပေါင်း၃ရ၃ရ2ရပေါင်း2 Okay အဲ့ဒီ2ပိုင်း2ဘက်ကတရ2ရ3ရတွေမှာဆိုတော့တစ်ချိန်ဆွဲသွားတယ်နော် Okay ဒီမှာလည်းကျွန်တော်တို့က3 2ခွန်နော်ဘယ်လုံးပေါင်းကြီးလဲဆိုတော့ကျွန်တော်တို့ကအဲတုံးလုံးပိုင်းပေါ့နော်၃ခွန်ပိုင်း၃ရ2ရပေါင်း2ပေါ့နော်โอเคအဲ့ဒီ2ပိုင်း2ဘက်ဒီကကျွန်တော်တို့တရ2ရ3ရတွေမှာတစ်ချိန်2ချိန်တိတိဆွဲသွားတယ်နော်โอเคအဲ့ဒါဆက်ပြီးပြီးမယ်ဟေးဆိုလို့ရှင်ကျွန်တော်တို့က6 3 8ဒီတုံးလုံးပိုင်းနံပါတ်ဘယ်လောက်လဲနံပါတ်ခွန်ရမယ်6 3ပိုင်း9 9 8ပိုင်းခွန်โอเคအဲ့ဒီခွန်ပိုင်းခွန်ဘက်ဒီကဥမကျော်ဘူးပပတ်ဆက်ခင်ဗျာကောင်းနေနှစ်မူတည်းဘူးကျွန်တော်ဘယ်နှကက်မူလဲဆိုတော့တကက်2ကက်3ကက်4ကက်5ကက်6ကက်မူဖြစ်တယ်ပေါ့နော်โอเคတော့ကောင်းပါတယ်โอเคနောက်ဆုံးတစ်ဆိုင်အော်နောက်ဆုံးတစ်ဆိုင်ချစ်ပေါ်လို့ကျွန်တော်ဆွဲယူသွားလို့ရှိရင်ကျွန်တော်တေချာရေးထောက်ပြလိုက်မယ်เนาะကလင်နာဆိုင်ထဲမှာကျွန်တော်ထောက်ပြလိုက်မယ်เนาะအပင်ချားရေးနေပါကျွန်တော်တေချာရေးထောက်ပြလိုက်မယ်ကျွန်တော်ရဲ့ဗီယူဖိုင်ကရှိပါတယ်ဒါမှလို့ချစ်ပေါ်ရေးအတွက်အဲ့ဒီဗီယူဖိုင်ကိုပြီးဆုံးအောင်ကြည့်လို့တရားမလို့ရလက်ကတော့ဟန်နဲ့ပါသခင်တို့အကျွေးရှိရလို့အကျွေးကြည့်သွားမယ်ပြီလားเนาะအခဲမရှိအကျွေးကြည့်သွားမယ်โอเคเนาะကျွန်တော်ကအပြောကောင်းတာမဟုတ်အကောင်းပြောတာအဲ့ဒါဆိုစလိုက်မယ်နောက်ဆုံးဆိုင်ကကျွန်တော်ယူရှိမယ်9 2 2ဒီ3လုံးပေါင်းကြီးနံပါတ်ဘယ်လောက်ရမလဲဆိုတော့ကျွန်တော်တို့9ရမယ်နှစ်နှစ်ပေါင်းလေ5ပေါင်းကို9โอเคပါဒီ9ပိုင်း9ဘက်ဒီကတရ2ရ3ရဒီမှာ3000လေးမှာဆွဲသွားတယ်เนาะ9ရှိဆိုပြီးတော့9ပိုင်း9ဘက်ဒီဆွဲသွားတယ်โอเคဒီမှာကြည့်မယ်ဆိုလို့ရှိရင်ကျွန်တော်တို့က4 6 3ညဒီ3လုံးပေါင်းကြီးနံပါတ်ဘယ်လောက်လဲဆိုတော့နံပါတ်2ရမယ်4 6ပေါင်း2 2ရ3ရပေါင်း2โอเคအဲ့ဒီ2ပိုင်း2ဘက်ဒီကတရ2ရ3ရဒီမှာတစ်ချိန်2ချိန်တိတိဆွဲသွားပြန်เนาะโอเคဒီမှာကြည့်မယ်ဆိုလို့ရှိရင်ကျွန်တော်တို့က3ည6 5ဒီ3လုံးပေါင်းကြီးနံပါတ်ဘယ်လောက်ရမလဲဆိုတော့3ရမယ်3ည6ပေါင်း8 5ပေါင်း3โอเคအဲ့ဒီ3ပိုင်း3ဘက်ဒီကတရ2ရ3ရဒီမှာတစ်ချိန်2ချိန်သုံးလို့ဒီ3ရဒီဒီဆွဲသွားတယ်။โอเคဒီမှာကြည့်မယ်ဆိုလို့ရှိရင်ကျွန်တော်တို့က4 5 3ဒီသလုံးပေါင်းကြီးနံပါတ်2ရမယ်4 5ပေါင်းကို9 3ပေါင်းရ2โอเคအဲ့ဒီ2ပိုင်း2ဘက်ဒီကတရ2ရ3ရဒီမှာဘယ်နှရဒီဆွဲသွားဆိုကျွန်တော်တို့ပထမပိုင်းဒီမှာတစ်ချိန်ဆွဲသွားတယ်။နော်โอเคအဲ့ဒါဆက်ပြပေးဦးမယ်ဟေးဆိုလို့ရှိရင်မကျွန်တော်အပေါ်ကဖုံးလာလိုက်မယ်ကျွန်တော်ရေးရင်တော့ရေးလို့မရဘူးသူ့ရဲ့ဖုံးလာသူ့ရဲ့နီးစင်းနဲ့သူ့ရဲ့တွက်ခွင်နဲ့သူကလာနေဖြစ်တယ်နော်ဒါပေမဲ့ကျွန်တော်တို့ကြုံကရေးလို့မရဘူးကိုလိုချင်တဲ့ခဏကိုဆွဲချလို့မရဘူးနော်နှစ်ကို1ကျွန်တော်ဒီသုံးပေါင်းနံပါတ်2ရမယ်။တကူပေါင်းတူရ3ရ2ရပေါင်း2။โอเคအဲ့ဒီ2ပိုင်း2ဘက်ဒီရတရ2ရ3ရဒီမှာတစ်ချိန်2ရနည်းဆွဲသွားတယ်။โอเคအဲ့ဒါဆက်ပြီးတော့ပေးမယ်ဟေးဆိုလို့ရှိရင်ကျွန်တော်တို့က9 6 2ပြာနော်ဒီသုံးပေါင်းနံပါတ်တော့ရမယ်နံပါတ်ခွန်ရမယ်ပေါ့နော်။โอเคပါ2ချက်ပေါင်း8 8ခု8ခုပေါင်းခွန်ဆိုတော့အဲ့ဒီခွန်ပိုင်းခွန်ဘက်ဒီရကျွန်တော်မပြောတော့ဘူး။ဥပမာကို free light တဲ့ချစ်ပေါ်ရင်းနဲ့ကျွန်တော်ရှင်မှာအသက်ပြားနဲ့မလိုက်နဲ့ချစ်ပေါ်ကြီးက light တင်လားမလိုက်တင်ဘူးလား။ကိုယ်ကဆုံးဖြတ်ချက်ပြပြမယ်။ကိုရှိကို3ရက်ဒီမှာထွက်တယ်3 2 2 3ရက်ဒီမှာထွက်တယ်1 3 3 3ရက်ဒီမှာထွက်တယ်ပြီးရခါမှာ4 2 2 3ရက်ဒီမှာထွက်တယ်ဒီမှာအငြိမ်ဖြစ်သွားပြီနော်ဒီမှာအငြိမ်နော်ဒီမှာလည်းအငြိမ်ဟဲ့ရှက်ပြီးတော့ကျွန်တော်တို့ပြပြမယ်နော်ဒီခွန်မိုင်ခွန်ဘက်တီးရဲ့ဘလောက်ထိမာတယ်လဲမာကြောလဲဆိုတော့ကျွန်တော်ပြမယ်စိတ်ထက်တော့မာတယ်နော်โอเคဒီ3ရက်ဒီမှာခွန်မိုင်ခွန်ဘက်တီး2ချိန်ဆွဲသွားတယ်ဒီ3ရက်ဒီမှာခွန်မိုင်ခွန်ဘက်တီး2ချိန်ဆွဲသွားတယ်ဒီ3ရက်ဒီမှာခွန်မိုင်ခွန်မတိ2ချိန်ဆွဲသွားတယ်ဒီ3ရက်ဒီမှာခွန်မိုင်ခွန်မတိ2ချိန်ဆွဲသွားတယ်ဒီ3ရက်ဒီမှာခွန်မိုင်ခွန်မတိ2ချိန်ဆွဲသွားတယ်ဒီ3ရက်ဒီမှာခွန်မိုင်ခွန်မတိ2ချိန်ဆွဲသွားတယ်ဆိုတော့ကျွန်တော်တို့လာမယ့်18ရက်နေ့မှာ19ရက်နေ့ထိအဲ့ဒီ3ရက်ဒီမှာဒီခွန်မိုင်ခွန်ပတိရောက်ခင်ဗျာပပတ်ဆူကောင်းတာเนาะအကျွေးကြည့်လိုက်မယ်ဆိုလို့ရှိရင်တော့ဒီတက်ကူတော့မသုံးပါနဲ့ဘာလို့လဲဆိုတော့လူကြိုက်များတယ်เนาะ line mode တင်တဲ့ဟိုကုကုမှုလို့ပြောရမှာမဟုတ်ကျွန်တော်လက်တွေ့ site ကြီးကလူကြိုက်များအရန်များတယ်သိလားနော်အကျမ်းများတယ်ဒါကြောင့်မလို့ချစ်ပေါ်နေနေတဲ့အကျွေးကြီးတုံးကြီးနေဆိုလို့ရှိရင်တော့တီးတန်လေးလာခဲ့ပါတီးတန်လေးထုတ်ပေးပါတယ်နော်ကိုကကြီးကျွန်တော်တို့ကတော့ကိုကကြီးမှမလာနိုင်ဘူးနော်ဈေးဘူးတော့ပဲကစားတယ်ပြီးရခါမှာကဟိုကျွန်တော်တို့ကဒီမူပဲကြိုက်တယ်ဒီမူပဲကျွန်တော်အကျွေးကြီးတုံးကြီးနေဆိုလဲသဘောစိတ်ကြိုက်တုံးလို့ရတယ်နော်ကိုကကကြတော့ချစ်ပေါ်တို့ကိုဒီဘယ်လိုပြောမလဲဆိုတော့စေစနာဘက်ပါလုပ်ပေးထားတယ်နော်ထုတ်ွက်လေးရွေးွက်လေးတင်ွက်လေးလေးွက်ပါရွေးပေးထားမယ်ပေါ့နော်ကဲလို့လုံးဝသိရမလားโอ้ซีบูมาซีบูตะตะจีเบกะซาชิบอริยาดีกวนเฮ้ยจนญามารุเนาะญีลิโลญามาลิโลอะเนาะอกูโลวะเนาะดีโอมะปัดหน่ายบูบ่เนาะเต็งกวนลิลุเบ้โทจีเนซุเรชิบอตวยเลยอะเซ็งปีเดลุบไปมิเนาะโอเคดาเนาะจนเราโล2024บ่เนาะ2024 6လပိုင်း6လပိုင်းဘယ်နည်းနည်းပဲပညာတိထီစုလဲဆိုတော့ကျွန်တော်တို့စက်ခွန်ပါ19ပေါ့เนาะ19အထိ
စကောအတိပါလဲဆိုတော့ပေါတဟူမချောပေါ့နော်ဟူမချောပါပတိလဲဆိုလို့ရှိရင်ကွန်ပတီနော်โอเคတင်ခွဲလေးယူပြီမယ်နော်တင်ခွဲကကွန်တို့ကဘာလေးယူပြီးထားလဲဆိုလို့ရှိရင်ခွန်နဲ့ပတ်သက်တာဆိုလို့ရှိရင်နော်ခွန်၁ရယ်ပြီးတော့ခွန်၃ရယ်ပြီးတော့ခွန်၅ရယ်ပြီးတော့ခွန်၈ဒီခါတော့တင်ခွဲလေး၄ခွဲဖြစ်သွားမယ်နော်ဒါနော်ကွမ်းနေနဲ့မိတ်နေတယ်ပေါ့နော်ရွေးပြီးထားပါလေကြည်ရတာမလောက်ဖြစ်နော်အရာတိုင်းကွမ်းကကြတော့စမတ်ချက်ရပဲဖြစ်စီရင်သိလားနော်စမတ်ချက်ရပဲလှုပ်စီချင်တာပေါ့နော်ဒါကတော့မိတ်ပေါ့နော်မိတ်ဒီလေးကွက်ပေါ့နော်လေးကွက်မိတ်နော်တော့ကွမ်းကြီးပြီးတဲ့လေးလာချင်တယ်ဆိုရင်ထပ်ပြီးတော့ချစ်ဘော်တို့ကိုဖုန်းနံပါတ်လေးချပေးလိုက်မိ။နောက်ဒီဖုန်းနံပါတ်ကိုအချိန်မရွေးဆက်သွယ်ပါနော်။တင်းတွေနေ့လဲစနေထိုးကြည့်ပဲချပါမယ်။နော်။လူဟောင်းနေရတဲ့ချစ်ဘော်တို့ကျွန်တော်စောစောလေးလာပြီဗျာ။ဒီလားစောနိုင်လေးကောင်းလေးပဲ။နော်စောနိုင်လေးကောင်းလေးပဲ။ဘာလို့ဆိုကျွန်တော်များတယ်ဗျာ။အဲ့ဆိုဘိုင်ဘမှာဘိုင်ဘာလဲတစ်ခါကျလိုင်းကြတယ်နော်။အတန်ဖိုင်ဘူးအတန်ဖိုင်ရမရဘူး။ဒီလား။နော်။အတူတူထွက်နေတဲ့တတိထား။ကျွန်တော်ကဒီကက်တကက်ဒီကက်တကက်ပဲအသုံးပြုတယ်။နော်တချို့ကပေါ့ဂျင်းထက်ခံမှာဆိုဒီလား။နော်တပတ်စာကက်ဒီဘာပြီးလဲဆိုပြန်ရှင်းပြမယ်ဒီဟူမကျော်ပတ်တီတလုံးကိုမှတင်ခွက်၄ခွက်ရွေးပေးထားတယ်တပတ်စာရှယ်နော်သိန်းယာကျော်အဲ့အခွေကသိန်းယာယာချီရှုံးထားတဲ့သူတွေကိုစက်ပေးတယ်အခွေတိလာအခုထိမပြောင်းသေးဘူးနော်ခင်ဗျာ၃ရက်ထဲပိတ်တာတော့မှအဲ့အခွေကမှန်လားဆိုစဉ်းစားကြည့်တော့ဘယ်လောက်ထိတန်ရရှိနေပြီလဲဆိုတော့ဗျာလူဟောင်းနေရစီဝိုင်းနဲ့တွက်မယ်ဆိုရင်ချက်ပြောပြောင်းတယ်လူဟောင်းတွေကိုတိလာနော်ကိုယ်မလာလားဆိုရင်ဒီပတ်တီတွေဒီဟူမကျော်ဒီပေါ့လေဒီမပြောက်အခွေတည်းကကြာပြီ။ခမည်းဗျာရှင်းရှင်းလေးပဲအပတ်90လောက်90ကျော်90လောက်ဖြစ်နေပါပြီ။ဒါမှထားပါတော့10ပတ်လောက်မှရင်တပတ်ပြတ်အောင်တော့ဗျာခမည်းမရှုံးဘူး။အဲ့လိုစီဝါကတွက်နေပြန်တွက်ရတယ်သိလား။နော်။အဲ့လိုလေးပါ။ special ရှင်းနော်။ပြီးတန်လေးတတနာခမည်းဆက်သွဲပါ။နော်။စမက်ကြီးကလေးဆက်သွဲပါ။သိလား။နော်။ okay ပါ။ဆိုတော့ချစ်ဖို့လို့နေနေလေ။ဒါကျွန်တော်တို့ဒီကလေးအဆင်ပြေလို့အသုံးပြုနော်โอเคကျွန်တော်စတော့ငါပြောပြီးသားကွယ်ရေးကျွန်တော်ညီမတို့ကတော့ဟိုဒီပေါ့လေဈေးဘောလေးပဲအသုံးပြုတယ်ဘောနော်အသုံးပြုချင်တယ်ဆိုလေအသုံးပြုတို့မို့ကွယ်ရေးဟိုကွယ်တီးရပြီတာမလို့ကျွန်တော်ဒီမူနဲ့နေကျွန်တော်တို့ကတော့အရန်ကိုမှဟတ်ထိနေပြီကြိုင်နေပြီဆိုလို့ရှိရင်လေဒီမူအကျွေးကြီးသုံးကျွန်တော်ပြောသဘောပေါက်နော်ကျွန်တော်တို့ချစ်ဘောလို့ကို special အချိန်ဝန်ခံပြီးတော့ဆက်သွယ်ပြီးတာဟုတ်ပေါ့တွက်ပြီးထားတာပေါ့နော်တွက်ချက်ပြီးထားတာရှယ်ကောင်းပါတယ်နော်ဆိုတော့ကျူအောင်ပတိဒီရင်လို့ခေါ်ကြတယ်ပေါ့နော်။ Okay ပါအားလုံးမကျွန်တော်ချစ်ပါကျွန်တော်တို့ဒီ6လပိုင်းပေါ့နော်19မှာ19အထိကျွန်တော်တင်ပြလိုက်တယ်။ဒါကျွန်တော်တို့ဟူမဲကျော်ခွန်ပတိတင်ခွဲ9 9 9 9 9 8ဆိုတဲ့ main league နဲ့အားလုံးစီမံခံအောင်ပါစေ။ Okay ပါအားလုံးပဲပတ်ပါပါခင်ဗျာ။